Anisa the Bavani Sissan needed the Yasaga, Kanduro Hobby now. They did a Piashingale. In that day, they advanced Piantan Twilight the Lobe. They did a Piashing like Gong in Kishi, Piantan be judged or Muvare. I didn't think I'm a baludele. The Gandhi dance the one about Nisa Dinyaha. Ega ham bawi dawana data galanga do ha. Hangadi the Gandhi. Mimi I say again a kind of Yuta at the Nisa who the Amadinago. Nisa who the as well as you go they do not solo vive. Nisa Dinago Bawi Bamia Atoka Levi. Ega hand the Yamia Bawi Duana Bamia Ato give. Tata do don't say one night hangadi galante jingo gado buga levi. And these are Dinya Below Jaja Bomia Nangale look me and dear Toto. Inyama Pony Jodinaga. And these are Dinya Diaga, Bekama Bora Lelo made of the data mess of Yajwala Bide now by. Yashi Hojaja Sosumare at the Nisa Dinago Diamia Bomia Queen Yashi Gate and Luda Jolu Pit. A little Bomia Naiboya, a draga, Duga, Balo Catle, look me, Gonaga, Pony Jogere, and that. Later, the Piama Bumi, Yashi do yet, Nana Male. Sana music on with the music on Kore, a digara, Gamugudo, Diego. No matter we bought now, Bavana, Jesus, Nego, Senator and Joko, Bomia, I took care. Taga, a John Jacob. They did a Piachi, Dana, Dujone, and Jinkamale, Shiving Gala, Ma. They did a Piachi, Dana, Dima, with the music on Trana music on Cordet. No matter we bought now, Bavana, Diego, so I see through, let me jingle. I go jelly, I dread, Gentare, book of Chito. Piachi got the Kaduru, Behore, Bajole. Nale needed Bogurigo, Piashi to Hore Akama. She go do the Vinale Boya, I dread Domo, a Jew she did. The young did not the book go down Kaduru, Hosa Bare. Nale be finished at this time and be honey, but Melovu. You know, Konaga Piashi Hodore, Gatali Jambi Jibo. I need somewhere that the Kara, Obada, Waya, Dami, no. Obey Zidova Nido Zanti, Deda, Ubada Moduko. Venkara Diadiha, Pibi Jenny, Edwanisa Dia Mane, Pibi Virgin the Boshi, Diadile Mane, Pibi not chonging dead at the Bavari, Mane Daja. Venkara Diado, Ye, a Pit, Niba Diado, Miati, the Chanda, as if Pit, the local horror, Duga Nale. Venkara Diadi Suraga, Badi Suraduga, Trinity Nale. Venkara Diadi Goladi on Josa Ato, Target, Swari Sheep. Paria de Caradia de Delo, Mayan, Duca this idea, the Muria this idea, Fita, Vare. The Duca this idea, the Muria this idea, Dega, Pigini, Jedda, the Bavari, Fishinja. A Georgia de Gabosu be Buglima, and then people Layade, the Mother Bavari, Fishinja, Drogo, then Caradia look correct. Anything Caradia did the Bibi, Lisa Diadida, Mane, Fishin, Piachin, Danjafi, and Yamaja, and Yamba, Anisha, Kania, the Duca Diadida, Mane. Mabiaziba, a jigger came on the after Gidi, Adam Bode, another Yadida, Monday Surago, Nale needed the Boshi. Arilo Nale or Dugas. She should be a Jiluja, Dana with Male, and Jacob, Mania, I took care. Later, the Biaji, Dana with Male. Don't say one to cook, Yomi, my was, Yogi, no by my son, I see the Lodge and Jacob, Mania, I told Nivare. Did down the Gabini, Bogurigo, Jambi, Gilade, Chinkama. Negaradia de Godreja, Mimilo, Kanamas, Shuba Doga, that Boguri, she gon' see me. My Shuda did a Boguri, she gon' see him, Bare. Negaradia is Raga, Body, Nale de Boguri, she gon' see me. Namele Boguri, she gon' see Bali, no? Namele Boguri, Nale, or Nale be the Boguri, Dina, Dashi, or Dinyama Pony. These Garadia de Godio, these Garadia do ya, Nisa the Boduka, the another body, or Bello Bonia Antoa Mesure, a Bango, Jonaga, Diego. I do use it in Edward Dinyama, Kida Kana. No matter we but I just a little pony hobo, you at Havare. I sent Obaga, Matega, Ponidoya, Didana, Mameda, Zango, a chicken beetle, we but now Bavana Gamadango, Sivan, Dragon to Uchipare.
ဒါကြောင့်ဒီမေတ္တာဇန်ဒီမေတ္တာဘာဝနာကမ္မထံကိုအခြေခံပြီးဝိပဿနာကုဘုံကိုဒီနေ့အကျဉ်းချုပ်ပြီးတော့ဘုန်းကြီးဟောဖို့ရည်ရွယ်ထားတယ်ဒီတော့ဒီမေတ္တာဘာဝနာကိုတကယ်လက်တွေ့ပွားများအထောက်တဲ့အပိုင်းမှာလွယ်ကူတဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိမယ်ခက်ခဲတဲ့ပုဂ္ဂိုလ်တွေလည်းရှိကောင်းရှိမယ်ခက်ခဲတဲ့ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်တွေလဲလို့မေးရင်တော့များသောအားဖြင့်စိတ်တည်ငြိမ်တဲ့စွမ်းအင်မရှိတဲ့ပုဂ္ဂိုလ်တွေဟာခက်ခဲတတ်ပါတယ်ဥပမာမိမိတို့ကြီးညိုလေးစားနေတဲ့လင်းတူဆရာတော်မတဦးပဲဆိုကြပါစို့ထိုပုဂ္ဂိုလ်ကိုမိမိကမေတ္တာဘာဝနာကမ္မထံစည်းပြန်တော့မယ်အာယုံယူပြီးတော့မေတ္တာဘာဝနာကမ္မထံစည်းပြန်တော့မယ်ဆိုရင်ထိုယုံကြည်လေးစားတဲ့ဆရာတော်မတဦးကိုလှမ်းပြီးအာယုံယူလိုက်တဲ့အခါသူ့ရဲ့ပုံရိပ်လွှာကိုလှမ်းပြီးအာယုံယူရပါတယ်အဲဒီလိုလှမ်းပြီးအာယုံယူလိုက်တဲ့အပိုင်းမှာဒီပုံရိပ်လွှာလေးကိုညာနဲ့ထွင်လာတဲ့အချိန်ကမှမိမိကဤတော်ကောင်းဒီဖေးရကင်းပါစေစိတ်ရကင်းပါစေစသည်ဖြင့်မေတ္တာဘာဝနာကမ္မထံရည်ချမ်းဖြင့်ပယ်ဖြန်းပေးလိုက်အဲဒီလိုမေတ္တာဘာဝနာကမ္မထံရည်ချမ်းပယ်ဖြန်းပေးလိုက်တဲ့အချိန်ခါမှာဒီသူတော်ကောင်းရဲ့ပုံရိပ်လွှာကမိမိရဲ့အာယုန်ထဲကနေပြီးတော့မကြခင်ပြောက်ွယ်သွားပြန်တယ်ထပ်ပြီးအာယုန်ယူရပြန်တယ်ထပ်ပြီးပြောက်ွယ်သွားပြန်တယ်အဲဒီလိုမေတ္တာဘာဝနာကမ္မထံရည်ချမ်းပယ်ဖြန်းနေရကနေစိတ်တွေကမငြိမ်မသက်ဖြစ်တော့ပါဇက်ကသာဆိုနေတဲ့စိတ်တွေကဟိုရောက်ဒီရောက်ဖြစ်ခြင်းလည်းဖြစ်ပါပြန်တယ်အဲဒီတော့စိတ်ငြိမ်သက်မှုမရှိတဲ့ပုဂ္ဂိုလ်တွေအဖို့မေတ္တာဘာဝနာကမ္မထံကိုစပြီးစည်းပြတဲ့အပိုင်းမှာသမာဓိရဖို့ရအတွက်တော်တော်လေးခက်ခဲတာကိုတွေ့ရပါတယ်။ဒါကြောင့်ဘုန်းကြီးတို့များသောအားဖြင့်တော့ဒီမေတ္တာဘာဝနာကမ္မထံကိုတခြားကမ္မထံတစ်ခုခုနဲ့သမာဓိထူထောင်လို့အောင်မြင်မှုရရှိတဲ့ပုဂ္ဂိုလ်တွေကိုများသောအားဖြင့်သင်ပေးပါတယ်။chuyênတဲ့အနေကတော့တိုက်ရမေတ္တာဘာဝနာကမ္မထံကိုစည်းပြခြင်းတဲ့ပုဂ္ဂိုလ်တွေကိုလည်းတိုက်ရသင်တော့ပေးပါတယ်နော်။ဒီနေ့အာနာပါနကမ္မထံလေးကပဲစကြစို့ဒီတော့အာနာပါနကမ္မထံကိုအထုတ်ခြင်းနဲ့ဆိုလို့ရှိရင်မိမိတို့နှာသီးပြတော့မှုအထက်နှုတ်ခမ်းမှာဝင်လေထွက်လေထိသွားခဲ့ရင်ထိမှုထင်ရှားတဲ့နှာသီးပြတော့မှုအထက်နှုတ်ခမ်းဆိုတဲ့ဒီနေရာကနေစောင့်ပြီးတော့လေလေးကိုအာယုံစိုက်ကြည့်ပါအဲဒီလိုလေလေးအပေါ်မှာဘာဝနာစိတ်ကိုညီဝတ်စွာကပ်ပြီးကြည်နေအောင်စိုက်ပြီးရှုလိုက်တဲ့အခါဘာဝနာစိတ်ကလည်းမပြေဘူးလေလေးပေါ်မှာငြိမ်ကပ်နေပြီဆိုရင်တော့ဆက်လက်ပဲသမာဓိကိုခိုင်အောင်ထူထောင်ပါအကယ်၍ငြိမ်ကပ်ပြီးမနေပဲစိတ်တွေကအပြင်းအာယုံအမျိုးမျိုးတို့ပြန့်လွင်မှုတွေကများနေမယ်ဆိုရင်ထိုအချိန်ကမှရည်တွက်တဲ့ကဏ္ဍနည်းကိုအသုံးပြုဖို့ရအတွက်အထက်ကရာကြီးများကညွှန်ကြားထားပါတယ်ဝင်လေထွက်လေနှစ်ခုပေါင်းကို1ဝင်လေထွက်လေ2 3 4 5 6 9 10လောက်အထိပေါ့နော်အဲဒီလိုရည်တွက်လိုက်ပြီးတော့1ကနေ10အထိငါစိတ်ဘယ်မှမထွက်စီရဆိုပြီးတော့စိတ်ကိုငြိမ်အောင်ဝင်လေထွက်လေအာယုံမှကတ်ထားရတယ်အဲဒီလိုကတ်ထားလိုက်တဲ့အချိန်ကမှဘာဝနာစိတ်ကဒီဝင်လေထွက်လေအာယုံနဲ့ညေဝတ်စွာကပ်ပြီးတီးလာပြီးဆိုရင်တော့အကယ်၍နိုင်ဝက်လောက်ဖြစ်စေသုံးဖို့တနာရီဝန်းကျင်လောက်ဖြစ်စေငြိမ်လာပြီးဆိုရင်တော့ရည်တွက်ခြင်းအလုပ်ကိုမလုပ်တော့ပဲဝင်လေထွက်လေအပေါ်မှာဘာဝနာစိတ်ကလေးညေဝတ်စွာကပ်ပြီးကြည်နေအောင်ပဲကြိုးစားပါကြိုးစားလိုက်လို့စိတ်ကငြိမ်နေပြီဆိုလို့ရှိရင်တော့အဲ့ဒီအချိန်ခါမှာတခါတည်းအသက်ရှူကနှေးခြင်းနှေးတတ်တယ်အသက်ရှူနှေးတာကိုရှိတယ်လို့ခေါ်တယ်တခါတည်းအသက်ရှူတာကမြန်ငြိမ်မြန်တတ်တယ်မြန်တာကိုတူတယ်လို့ခေါ်ပါတယ်အသက်ရှူနှေးရင်လည်းအစာဆုံးတောက်လျှောက်သိအောင်အသက်ရှူမြန်ရင်လည်းအစာဆုံးတောက်လျှောက်သိနေအောင်စိတ်ကလေးကတ်ထားပါစတဲ့ဆုံးတယ်ဆိုတာကဒီနှာတိပြတော့မို့အထက်နှုတ်ခမ်းမှာပဲစဝင်တာကနေဆုံးတဲ့အထိစထွက်တာကနေဆုံးတဲ့အထိဆိုလိုပါတယ်နှာခေါင်းရဲ့အတွင်းဘက်ကိုလည်းလိုက်မကြည့်နဲ့နှာခေါင်းရဲ့ပြင်ဘက်ကိုလည်းလိုက်မကြည့်ပါနဲ့ဝင်လေထွက်လေထိမှုထင်ရှားတဲ့နေရာမှာစထိတဲ့အချိန်ကနေဆုံးတဲ့အထိစထွက်တဲ့အချိန်ခါမှာလည်းစထိတဲ့အချိန်ကနေဆုံးတဲ့အထိတောက်လျှောက်သိဖို့အတွက်စိတ်ကိုကတ်ထားပါဒါကအစဒါကအလယ်ဒါကအဆုံးလို့လိုက်ပြီးမမှတ်ပါနဲ့မှတ်လိုက်လို့ရှိရင်တော့များသောအားဖြင့်ဝိရလွန်နေတဲ့အတွက်စိတ်ကပြန့်လွင့်သွားတတ်ပါတယ်ဒါကြောင့်အဲ့ဒီဝင်လေထွက်လေအာယုံမှာမမပဲမနေနိုင်ရင်တော့အစလည်းအဆုံးလို့မမှတ်ဖဲဝင်လေထွက်လေလို့ဒီလောက်ပဲမှတ်နေပါမမပဲနေနိုင်ရင်တော့မမဖဲနဲ့စိုက်တာကြည့်နေပါအစာဆုံးတောက်လျှောက်သိလို့ဒီအစာဆုံးကအသက်ရှူနှေးလဲအစာဆုံးတောက်လျှောက်သိမယ်အသက်ရှူမြန်ရင်လည်းအစာဆုံးတောက်လျှောက်သိမယ်ဆိုရင်ဘာဝနာစိတ်ကလည်းတဏှာ2နာရီစသည်ဖြင့်ဝင်လေထွက်လေအာယုံနဲ့ညေဝတ်စွာကပ်ပြီးတီလာပြီးဆိုလို့ရှိရင်တော့တဖြည်းဖြည်းလေဒီတိမ်မွေ့လက်တတ်တယ်တိမ်မွေ့တဲ့အချိန်ကမှလေလေးကမထင်ရှားပါဘူးဆိုပြီးတော့တက်တက်ပြင်းပြင်းမရှူပါနဲ့တိမ်မွေ့နေတဲ့လေမှာအလွန်အကောင်းနေတဲ့တတိလိုအပ်ပါတယ်အလွန်အကောင်းတဲ့တတိဖြင့်ဝင်လေထွက်လေကိုစူးစူးဆက်ဆက်ကလေးစိုက်ပြီးရှုနေလိုက်မယ်ဆိုရင်တော့တိမ်မွေ့တဲ့လေမှာဘာဝနာစိတ်ကညှောစွာကပ်ပြီးတီလာတတ်ပါတယ်
တနာယီနှစ်နာရီစိုက်တဲ့ဖြင့်ညီဝစွာကပ်ပြီးတီးလာပြီးအ ਨੇ ဆုံး10တိုင်လောက်သာညီဝစွာကပ်ပြီးတီးပါစေမြတ်သောအဖြစ်နမိတ်ဆိုတာစပ်ပြီးပေါ်တတ်တယ်ပေါ်စမှလည်းနမိတ်ကမခိုင်ခံသေးတဲ့အတွက်နမိတ်ကိုစွတ်စွတ်ဆိုင်ဆိုင်မရှုသေးပဲဝင်လေထွက်လေကိုပဲစွတ်စွတ်ဆိုင်ဆိုင်ရှုနေပါအဲ့ဒီဝင်လေထွက်လေကိုစွတ်စွတ်ဆိုင်ဆိုင်ရှုလို့လေးပေါ်မှာဘာဝနာစိတ်ကတနာယီနှစ်နာရီစိုက်တဲ့ဖြင့်ညီဝစွာကပ်ပြီးတီးလာပြီးဆိုရင်ထိုချိန်ခါမှာလေနဲ့နမိတ်နဲ့တသားတည်းဖြစ်သွားတတ်ပါတယ်လေဒီပင်နမိတ်ဒီပင်လေဖြစ်နေတတ်တယ်လေနဲ့နမိတ်ခွဲလို့မရအောင်တသားတည်းဖြစ်သွားပြီဆိုရင်ဘာဝနာစိတ်ကလည်းလေအာယုံကိုလှုပ်ပြီးတော့နမိတ်အာယုံအပေါ်မှာသွားပြီးညှိကနေတတ်ပါတယ်အဲဒီလိုညှိကပြီဆိုလို့ရှိရင်ဝင်လေထွက်လေဆိုတဲ့လေအာယုံကိုမကြည့်တော့ပဲနမိတ်ကိုသာစွတ်စွတ်ဆိုင်ဆိုင်ဘာဝနာစိတ်ကလေးညှောစွာကပ်ပြီးတည်နေအောင်ရှုနေပါအဲဒီလိုရှုလိုက်လို့နမိတ်ပေါ်မှာဘာဝနာစိတ်ကညှောစွာကပ်ပြီးတည်သွားပြီဆိုရင်နမိတ်ကတဖြည်းဖြည်းဝါပန်းဆိုင်လို့ဖြူလာတတ်တယ်ဖြူရကနေတောက်ရှုကျဲလို့ကြည်လာတတ်ပါတယ်ကြည်လာပြီဆိုလို့ရှိရင်ထွက်ခြင်းကပထမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်ဆိုတဲ့ဇန်တွေကိုအစဉ်စဉ်ကူးမယ်ဆိုရင်ကူးလို့ရပြီအဲဒီသရုတ်ဇန်လောက်အထိသမာဓိထူထောင်လို့အောင်မြင်နေတဲ့ပုဂ္ဂိုလ်တူကထိုသရုတ်ဇန်သမာဓိရဲ့လေးအောင်ကြီးအကူကြီးကိုယူပြီးမိမိကြီးညိုလေးစားနေတဲ့ယူသည်လေးစားနေတဲ့မိတ်ဆွေတူသို့မဟုတ်ဆရာသမားတို့ကိုလင်တူပုဂ္ဂိုလ်တို့ကိုအလင်းရောက်အကူကြီးဖြင့်လှန်ထိုးဆက်လိုက်တဲ့အချိန်ခါမှာထိုသူတော်ကောင်းကိုမိမိမြင်တွေ့ခဲ့ခြင်းကမြင်တဲ့ချင်းစိမ်မြင်တွေ့ရတဲ့ပုံအနေထားအတိုင်းပုံမှန်လှမ်းပြီးကြည့်လို့မြင်ပြီဆိုရင်ထိုချိန်ခါမှာဤသူတော်ကောင်းဒီဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကျမ်းကျမ်းမာမာချမ်းချမ်းသာသာဖြင့်မိမိခန္ဓာကိုယ်ရွတ်ဆောင်နိုင်ပါစေဆိုပြီးတော့ဒီလို3-4ခေါက်လောက်မေတ္တာပို့ကြည့်ပါအဲဒီလိုမေတ္တာပို့လိုက်လို့ဒီမေတ္တာပွားနည်းလေးနည်းတည်းကဘယ်နည်းကိုမိမိပို့ပြီးနှိမ့်ချိုက်တယ်လဲနှိမ့်ချိုက်တဲ့နိလန်းတစ်ခုရွေးချယ်ခွင့်ရှိပါတယ်ဥပမာအပြာပိသောဟောတုစိတ်ဆင်းရဲကင်းပါစေဆိုတဲ့ဒီမေတ္တာဘာဝနာကမ္မထံစီးပြနည်းကိုမိမိကနှိမ့်ချိုက်ခဲ့တယ်ဤသူတော်ကောင်းဒီစိတ်ဆင်းရဲကင်းပါစေစိတ်ဆင်းရဲကင်းပါစေဆိုပြီးတော့သူစိတ်ဆင်းရဲကင်းပြီးပြုံးရွှင်နေတဲ့ပုံလေးအပေါ်မှာဘာဝနာစိတ်ကိုညှောစွာကပ်ပြီးကြည်နေအောင်ရှုပါအဲဒီလိုစွတ်စွတ်ဆိုင်ဆိုင်ရှုလိုက်တဲ့အပိုင်းမှာအာနာပါနသရုတ်ဇန်တို့လိုဇန်သမာဓိတစ်ခုခုရဲ့အာကြီးသောမိယာဥပ္ပနိတ္တပစ္စယတတ္တိဖြင့်ကျေစုပြုပေးမှုအရှင်ဝါတတ္တိတို့ကိုဆက်ခံနေရတဲ့ဒီမေတ္တာဘာဝနာကမ္မထံဟာလည်းလွယ်လွယ်ကူကူနဲ့ပြည့်စည်ပြည့်စုံလက်တတ်ပါတယ်ထိုမိမိသိသိထားတဲ့ဆရာသမားဆိုတဲ့ပုဂ္ဂိုလ်အာယုံအပေါ်၌ဘာဝနာစိတ်ကညှောစွာကပ်ပြီးတည်သွားတတ်ပါတယ်အဲဒီလိုညှောစွာကပ်ပြီးတည်ပြီဆိုလို့ရှိရင်တော့တဏှာယီ2နာရီလောက်ညှောစွာကပ်ပြီးတည်နေအောင်လေ့ကျင့်ပါလေ့ကျင့်လိုက်တဲ့အချိန်ခါမှာတဏှာယီ2နာရီစသည်ဖြင့်ညှောစွာထိုင်တိုင်းလောကပ်ပြီးတည်ပြီဆိုလို့ရှိရင်တော့ထိုချိန်ခါမှာပရမဇန်ဒုတိယဇန်တတိယဇန်ဆိုတဲ့ဇန်တွေကိုအစဉ်စဉ်ကူးမယ်ဆိုကူးလို့ရပါတယ်အဲဒီလိုမေတ္တာဇန်ကိုရပြီဆိုလို့ရှိရင်တော့အလားတူပဲဘေးရန်ကင်းပါစေမှလည်းတတိယဇန်ပေါ့အောင်စိတ်ဆင်းရဲကင်းပါစေမှလည်းတတိယဇန်ပေါ့အောင်ကိုယ်ဆင်းရဲကင်းပါစေမှလည်းတတိယဇန်ပေါ့အောင်ကျမ်းကျမ်းမာမာချမ်းချမ်းသာသာဖြင့်မိမိရဲ့ခန္ဓာကိုယ်ရွတ်ဆောင်နိုင်ပါစေဆိုတော့မှလည်းတတိယဇန်ပေါ့အောင်ဒီပုဂ္ဂိုလ်တူတဲ့ကိုထက်ခါရှုရတယ်အကောင်းဆုံးကတော့တစ်ရက်နှစ်ရက်လောက်ရှုနိုင်ရင်ပိုကောင်းပါတယ်နော်အဲဒီလိုတတိယဇန်ပေါ့အောင်ပုဂ္ဂိုလ်တူကိုပွားနိုင်ရင်အလားတူကြီးညိုလေးစားတိုက်တဲ့လင်းတူပုဂ္ဂိုလ်တွေကို50ရောက်လောက်ရအောင်ပုံစံတူပွားရတယ်အောင်မြင်မှုရပြီဆိုလို့ရှိရင်တော့သိဖြစ်နေတဲ့အမိတော့မဟုတ်အဖပေါ့လင်းတူပုဂ္ဂိုလ်တွေကိုရွေးချယ်ပြီးတစ်ခါထပ်ပွားရတယ်သိဖြစ်နေတဲ့ညီကောင်မောင်နှမတွေသိဖြစ်နေတဲ့မိဘတွေဆွေမျိုးသားချင်းတွေကိုအဲဒီလိုပွားလိုက်တဲ့အချိန်ခါမှာခုနကကြီးညိုလေးစားတိုက်တဲ့ပုဂ္ဂိုလ်တွေနဲ့သိဖြစ်တဲ့ပုဂ္ဂိုလ်ဒီနှစ်ဦးကညီတူသွားပြီဆိုရင်တော့ပွားတိုင်းမေတ္တာဇာန်ကိုလွယ်လွယ်ကူကူဝင်စားလို့ရပြီဆိုရင်ဘာလုပ်ရမလဲမချင်မမုန်းအလယ်လတ်လိန်တူပုဂ္ဂိုလ်တွေကိုရွေးချယ်ပြီးပုံစံတူပွားရတယ်မေတ္တာဇန်ဒီပွားနည်းလင်းနည်းတွေကမေတ္တာဇန်ဒီနီးတိုင်းမှာတတိယဇန်ဆိုင်အောင်ပွားရတယ်အောင်မြင်ပြီဆိုလို့ရှိရင်တော့မုန်းတဲ့ပုဂ္ဂိုလ်50ဦးလောက်ရှိခဲ့ရင်ပေါ့မရှိရင်တော့ရှားဖွေပွားဖို့မလိုအဲဒီလိုမုန်းတဲ့ပုဂ္ဂိုလ်တွေရန်သူပုဂ္ဂိုလ်တွေကို50ဦးလောက်ပွားပြီးတဲ့အချိန်ခါမှာအောင်မြင်မှုရပြီဆိုရင်တော့မိမိရဲ့ဖြစ်တဲ့ပုဂ္ဂိုလ်အလဲလပုဂ္ဂိုလ်မုန်းတဲ့ပုဂ္ဂိုလ်
Any Bogorego Taka Jimamyaza to Ubi to Taka Boya. Boya Kama Mimigaro Meda Zamiabo. Chile Bogo, Lela Bogo, Mona Bogo, Di Bogo, Dongo, Boda Meda Zania or Boya. Bola Meda Jenny, Nidavi, Suretin Jaroma. Arijinkama Davida Dazali. Drawa Alo, Jongo Biro, Jawin to win Masida, Drawa Alo, Jawin no win, don't win. The Yohana, the Yohana, the Vinabi, Sadi, the Vivi Chevito, those are going to go on Mita, Bavanari Boya. Those are going to Masida, Drawadi, Alo, Jongo, Mita, Bavanaga Matani, Sivia, Nami, Sure Kajaroma, Nanda Sajavala, and teach the Vivi Chancha Biro Boya, Yasamina, Chancha Boya, Vare. Nayana says it were Mita, Diego Bomia Bia. Anything about the Mita, Bavanado, yes, one in job. Leon did let the Pepsi Canivare. To Leonie, I go in you video, Mimi, Kanagoma. But we are about this or why also that Dajilebago, Selected Shuman, so yeah. Kanagoma, Ajido, Ajibi needed what we may. Ari Ajido, Jibima, Aganda Dago, me outside Yogla among ladies what we. Ari Yogla among ladies, Mala, among them, my son Ashida, among them, but we are about this or why you call it Dajilebago, the sentence, and I told him my Yobrama, the Adigo, Sat Divari. Tajiliva go deni bide akama yogla de ma desi de azena yada oza azashi de ubada yodi go sele deni ya yodiya de go deni bide kha di yodiya go midwe bi yodiya go ayoyu bi phit pon nide nadiya de go desin de deni ya yodi na de deni bide kha di yodi na de ba jaw phit dele so de ajaung jia de go sha phwe bi ajaung jia ni de kwa di yod na de go anisa dukha anatta lakkhana ye thong dan tin bi do ai ma tunu ni wipatana shu wa ba de Adilo Wibana shoot it, Lungan Yadigo, Anisa Dinyago Bore, Duka Dinyago Bore, another Dinyago Bomyan Hide, Ludilu Kovare. Good Ishin Dobaga, Mati alone Yaga. Anisa Dinyago do Payansi Jola Videno, below Bomyan Queen Yadle, Mayendo. The yellow way Duka Bomyan Queen Yabara, Dini Jonga Jomarigo Jimen Suyendo. The Yetem Magale Bomyam, Suyeno, Bomyan Queen, Yanabula. Yan the body, she goes to Pali, no? Any low Bomya adulated, any woman, the Yanda, Bomya Bido, do Quelon Baget, eh? Quelon Bida and Jenga earlier than Naya Dudigo, the Meda, Bavana, yes, Ajan, Goya Dugdi, Naya Dugdi, the Yoki Dogare. Lubi Navigo, Dilo Sonsan Jin in the letter, Black Jadle, Melo. With somebody and no Buddha, Dogamule, Nazarido. Visime Boet number this Baga, Yonu Bakame. With somebody Luchanda, Najanda, so that Namudo is in Santadogo, no Buddha, a Sankanza Bive. Oh, long at it, goes a lake of a debt. Made that aviation, Tadanaro, and if you don't know, Gorma, yes, Sofia, Tadanaro, and he goes a lake of a Javare. Goes a lake of a dog, Galabalo. No matter we but now Bavana look also at the wisdom music on Trana music on Nego, Bibi, Sons on Nibago, Imami, Trongere, at the Gamu Gudo, so that Sinjere, Gamu Gudo, Gandiga. Then they a Jew village, a Kama, Luchanda, Nachanda, so that Chanda, Duka, Diego, goes the lake of a Dukala, Balon, a Belibongo, the Jade Kama, Mioya, a sentence, those on Kanzania. Those on Kanzania, I think I know by Papilla. Toga Mulina Sinja Gudo Ganli, a Johnny Shi Gudo Ganga, Jolly Dog. Slow so Daido Adi Pive. We see me with Nabadi now so Guado, Yoshi Gadi Sido. Babaga Yoni. Tunzanda Yoni Myodo, Ubaga Menchinga Kea Levi. Ganliga Dinia Mac Nenelido Nyanban. Pajo Nyan the Lelu, Swindo. Gone Gandiga goes a league of a dine a Jew Billy Chingama, Diganigo Atosi and Chinkama. Juja Man Yane Ganidi let Turongon 9 days of all Shiva. Young and knowledge but knowledge, no? Good dear Antony de Bogudi Sujavazo. Niran dear Tailo Gondola. Gone Kale Gone, Magone Kale, Magone. Gone Jingama Gudo Zidi, one India, a sing one day, near my brother. Dear Antolo Magongu Dology, good day, a sing what he got, your name, Madabula, your name, Bagan.
တရားဘာဝနာလုပ်ကိုဇက်တိုက်အထုတ်နေတဲ့ပုဂ္ဂိုလ်တွေမှာတခါတည်းကုသိုလ်တွေကသိအကောင်းတယ်တခါတည်းကုသိုလ်တွေကအရှိန်ဝါလျော့သွားတယ်အကောင်းနေတဲ့ကံတွေကအကျိုးပေးခွင့်သာတဲ့အခါမှာဇက်တိုက်လှည့်ပြီးအကျိုးပေးတတ်တယ်အာရော့သွားတဲ့ကံတွေကလည်းအကျိုးပေးခွင့်သာလာပြီဆိုရင်တို့ကတဖန်ပြန်ပြီးအကျိုးပေးတတ်ပြန်တယ်အဲ့ဒီပုံစံအတိုင်းပဲကောင်းမှုကုသိုလ်ကံတွေကြောင့်94ကဘာတို့ကလည်းဘာလို့လူပြင်းတတ်ပြီဆိုတဲ့အထက်တန်းကြတဲ့ဘုံဘဝတွေမှာကျင်ကြီးခဲ့ရတော့လဲနောက်ဆုံးဘဝရောက်လာတဲ့အချိန်ခါကြတော့ဒွန်းစန္ဒအမျိုးအနွယ်မှာတော့ပြီးချင်းကပ်ရတယ်ဘယ်လိုချင်းကပ်ရတယ်လို့မေးတော့လူလာဖြစ်ရတဲ့အချိန်ခါမှာဆင်းရဲတဲ့အမျိုးသမီးတို့ရဲ့ဝမ်းပိုက်ထဲမှာလာပြီးလူဖြစ်ရပြန်တယ်လူဖြစ်ပြီးတဲ့အချိန်ကဒီအမျိုးသမီးကလည်းဆင်းရဲတဲ့တော့မွေးဖွားတဲ့အချိန်ခါမှာဒီသားရဏကိုမမွေးဖွားနိုင်ဘဲနဲ့ကွယ်လွန်သွားခဲ့တယ်ဆိုပြီးတော့ဘေးကလူတွေကအမှတ်တညာရှိကြတယ်မင်းမျောနေတာကရက်ကတော်ကြာသွားတယ်အသက်ကလည်းမရှိတော့ဘူးနဲ့တူပါတယ်ဒါနဲ့ဒီအမျိုးသမီးကိုကိုဝန်တန်းလန်းနဲ့တည်ရှိနေတဲ့ဒီအမျိုးသမီးကိုသုတ်တံကိုသွားပြီးစွန့်ပြစ်ကြတယ်သုတ်တံသွားစွန့်ပြစ်လိုက်တဲ့အချိန်ခါကျတော့ဝမ်းထဲမှာရှိနေတဲ့သာယရဏကပစ္စည်းမဝိကခေါ်တဲ့နောက်ဆုံးဘဝရှိနေတဲ့သာယရဏတူဖြည့်ချင်းကြောင့်နတ်တွေကမနေနိုင်ဘူးလာပြီးဆောင်းရှောက်ကြတယ်အကြောင်းလျော်စွာမိခင်ဝမ်းတွင်းကနေမွေးဖွားလာတဲ့အခါနတ်တွေကသာအသွင်ဖြင့်2ရက်3ရက်လောက်ပြုစုဆောင်းရှောက်ပေးကြတယ်ပြုစုဆောင်းရှောက်ပေးပြီးတဲ့အချိန်ခါမှာဒီကလေးကိုသုတ်တံဆောင်ဒွန်းစန္ဒတူရဲ့လက်ဝဲသို့လူရောင်ဖန်ဆင်းပြီးတော့သူတို့ကတွားပြီးအနှင်းကြပြန်တယ်အနှင်းလိုက်တဲ့အချိန်ခါမှာဒီသုတ်တံဆောင်နေတဲ့ဒွန်းစန္ဒကလည်းသာယရဏအဖြစ်နဲ့သိမ့်ပိုက်ပြီးတော့မွေးထားပါတယ်အဲဒီလိုကျွေးမွေးလာလိုက်တာဘလောက်ကြာသွားသလဲလို့မေးရင်တော့9နှစ်လောက်ကြာသွားပြီဆိုကြစို့နော်9နှစ်လောက်ကြာလိုက်တဲ့အချိန်ခါမှာမြတ်စွာဘုရားကဦးဇင်းတို့ဘောရမမြတ်စွာဘုရားလည်းလောကမှာပွင့်လာပြီဖြစ်တယ်ပွင့်လာလိုက်တဲ့အချိန်ခါမှာနာနေမိုးတောက်တာအချိန်ခါမှာဉာဏ်ကြီးဟူသောကွန်ရက်ကိုဖြန့်ကျက်ပြီးတော့မဟာကရုဏာတော်တမပဝင်စားပြီးတဲ့နောက်ဉာဏ်ကွန်ရက်ကိုဖြန့်ကျက်ပြီးတတ္တလောကကိုကြည့်ရှုလိုက်တဲ့အချိန်ခါဒီနေ့သစ္စာလေးပါးတရားကိုသိတဲ့ပုဂ္ဂိုလ်တွေတဲကဘယ်ပုဂ္ဂိုလ်ကိုငါခြေချွတ်ရမလဲလို့လမ်းပြီးကြည့်လိုက်တဲ့အချိန်ခါမှာဉာဏ်ကွန်ရက်ထဲမှာဒီသောဘကအမျိုးကောင်းသားလေးလမ်းပြီးတော့ထင်းတယ်။ဘာကြောင့်လာထင်ရတယ်လို့မေးရင်တော့ဒီသောဘကအမျိုးကောင်းသားကအရတ္တမဲ့အရတ္တဖို့ရနိုင်တဲ့ပါရမီမျိုးစိကောင်းတွေကိုဇဏိတကြကြည်ကြံကြောက်ကိုပန်းများအထုတ်ခဲ့တဲ့အတွက်အရတ္တမဲ့အရတ္တကိုရဖို့ရအတွက်ရည်ရွယ်ပြီးဖြည့်ကျင့်ထားတဲ့ဒီပါရမီကောင်းမှုကုသိုလ်တွေကအကျိုးပေးဖို့ရရည်ကျက်လာပြီးဖြစ်တယ်။ရင်းကျက်လာတဲ့အတွက်ဘုရားရှင်တို့ရဲ့ဉာဏ်ကိုယ်ရထက်မှလာပြီးထင်တယ်ဒီနေ့တရားဟောတဲ့ပုဂ္ဂိုလ်ရောတရားနာနေတဲ့ပုဂ္ဂိုလ်တွေကဘုရားရှင်တို့ရဲ့ဉာဏ်ကိုယ်ရထက်မှအထင်ခံရတဲ့တရားတွေထဲမှာပါကြသလားမပါကြဘူးနော်ဘာဖြစ်လို့မပါလဲပါနိုင်လောက်တဲ့ပါရမီမျိုးစိကောင်းတွေကိုထူထောင်ခဲ့ကြသလားမထူထောင်ကြသေးဘူးဒါကြောင့်ခုလိုကြုံကြိုက်နေတဲ့သန္တာတော်တွေမှာဒီဘုရားရှင်ရဲ့ဉာဏ်ကိုယ်ရထက်မှမထင်ခဲ့ရင်လဲနောင်လာမဲ့ဘုရားရှင်ရဲ့ဉာဏ်ကိုယ်ရထဲမှာထင်မယ်ဆိုရင်သို့မဟုတ်ထင်အောင်ပွားများထားကြမယ်ဆိုရင်တော့မိမိတို့အတွက်အကျိုးမကြည့်ဘူးလားကြည့်နိုင်တယ်သို့တော့နောက်ဘုရားကိုမျှော်ဖို့ဘုန်းကြီးပြောတာတော့မဟုတ်ဘူးနော်ဒီဘုရားရှင်ရဲ့သာသနာတော်တွေမှာပဲကျွတ်တန်းဝင်အောင်ကြိုးစားနိုင်ရင်တော့အကောင်းဆုံးဖြစ်ပါတယ်ကြိုးစားတော့လဲကျွတ်တန်းမဝင်ခဲ့လို့ရှိရင်လဲနောက်ဘုရားရှင်တဆူဆူရဲ့သာသနာတော်တွေသို့မဟုတ်နောက်ဘဝမှာဒီဘုရားရှင်ရဲ့သာသနာတော်တွေမှာပဲကျွတ်တန်းဝင်နိုင်အောင်ကြိုးစားဖို့တော့မလိုဘူးလားလိုအပ်နေတယ်ဘုရားရှင်ရဲ့ဉာဏ်ကိုယ်ရထဲမှာလာပြီးထင်လိုက်တဲ့အချိန်ကကြတော့ဘုရားရှင်တို့ရဲ့ကရုဏာတော်အတိုင်းဘုရားရှင်လည်းသုတ်တံကိုကြွချီသွားတော်မူပါတယ်ဘုရားရှင်သုတ်တံကိုကြွလာတဲ့အချိန်ခါမှာဘာဖြစ်သလဲဒါရကောပုဗ္ဗဟိတုနာသောတိယမနောပတနာမနတောတထရံဥပသင်္ကမိတဝဝန္တိတဝအထာတိဒါရကောသူငယ်ဒီပုဗ္ဗဟိတုနာရှိယခင်ဘဝတည်းကထူထောင်ခဲ့သောပါရမီကောင်းမှုသောဒီဟုသောအကြောင်းတရားသည်သောတိယမာနောတိုက်တွန်းလှုံ့ဆော်အပ်သည်ဖြစ်ပေပတနာမာနသောကြီးညိုသောစိတ်ဓာတ်ရှိလျက်တထရံလူနာတို့ဤဆရာတည်းစုဖြစ်တော်မူသောဘုရားရှင်ကိုဥပဒင်္ဂမိတ်တွားချင်းကပ်၍ဝန်တိတဝါရှိခိုး၍အထာတိတည်နေခဲ့လေပြီခုနှစ်အရွယ်ပဲရှိပါသေးတယ်နော်ဒီခုနှစ်အရွယ်ကရှိတော့ကအရတ္တမအရတ္တဘုကိုရစီရမယ်ဆိုတဲ့ဥတည်ချက်ဖြင့်ပြုစုပြောထောင်ခဲ့တဲ့ဒီကောင်းမှုကုသိုလ်ကံတွေကလှုံ့ဆော်လာပြီလှုံ့ဆော်လာတဲ့အတွက်စိတ်ဓာတ်တွေကအလွန်ကြည်လင်နေပြီကြည်လင်တဲ့စိတ်စေတနာဖြင့်ဘုရားရှင်ထံချင့်ကပ်ပြီးတော့ဘုရားရှင်ကိုရိုသေစွာရှိခိုးတယ်ရှိခိုးပြီးတော့ဘုရားရှင်အနတ်မှာယက်တည်ပြီးနေတယ်
ဒီရွယ်လေးတွေဟာမိဘတွေကသွန်သင်မှုမရှိခဲ့ရင်ဘုရားရှင်ကိုရှိခိုးဖို့ရန်အတွက်သိတတ်တဲ့အရွယ်ဖြစ်ခြင်းမှဖြစ်အောင်မယ်နော်သို့တော်လည်းဒီနေရာမှာအတိတ်ကအောင်မြင်မြင်ထူထောင်ထားခဲ့တဲ့ဒီကောင်းမှုကုသိုလ်ကံတွေကြောင့်ဒွန်းစန္ဒလက်ထက်မှာလာပြီးကြီးပြင်းနေရတဲ့ပုဂ္ဂိုလ်တဦးဖြစ်ခြင်းဖြစ်ပါစေလုံလောက်နေတဲ့ပါရမီမျိုးတွေကလာပြီးတိုက်တွန်းတဲ့အချိန်ခါမှာဘုရားရှင်ကိုဘုရားရှင်မှန်သိသိနဲ့ကြီးညိုတဲ့စိတ်ဓာတ်တွေတစ်ပါးပါးပေါ်လာတယ်ဒီစိတ်ဓာတ်ပေါ်ဖို့ဆိုတာတကယ်ကြီးလွယ်ပါမလားမလွယ်ဘူးနော်ဘုရားရှင်ကိုဘုရားရှင်မှအတိအမှတ်ပြုပြီးကြီးညိုနေတဲ့ဒီစိတ်ဓာတ်ကပါရမီမျိုးစေကောင်းတာမရှိရင်တော်တော်လေးရခဲ့တဲ့စိတ်ထားဖြစ်တယ်ကြီးညိုပြီးတဲ့အချိန်ခါမှာလည်းဘုရားရှင်ကိုချင်းကပ်တယ်ချင်းကပ်ပြီးရိုသေစွာရှိခိုးတယ်ရှိခိုးပြီးတော့လည်းဒေါ်ဇောရောဇောဖြစ်တခြားထွက်သွားတာလားမဟုတ်ဘူးဘုရားရှင်အနာမှာတတိချာချာရပ်တည်ပြီးနေလိုက်တယ်ရပ်တည်လိုက်တဲ့အချိန်ခါမှာဘုရားရှင်ကဘာလုပ်လဲသတ္ထတတဓမ္မတေတိသတ္ထလူနတ်တို့၏ဆရာတဆူဖြစ်တော်မူသောဘုရားရှင်သည်တတထိုသောဘာကအမျိုးကောင်းသားဓမ္မတရားတော်မြတ်ကိုကတိတိဟောကြားပြသဆွဆုံးမှတော်မူခဲ့လေပြီဘုရားရှင်ကလည်းသောဘာကအမျိုးကောင်းသားနှင့်ထိုက်တန်နေတဲ့တရားဒေသနာတော်ကိုဟောကြားပြီးတော်မူပါတယ်ဟောကြားပေးလိုက်တဲ့အချိန်ခါမှာဘာဖြစ်လဲသောဓမ္မသုတ္တဝါပပိဇံယာစိတ်တော်ပိတရာအနုညာတော်တိဟုတ်တော်ဗိတရံတထုတဏိကဟံနေတိသောဘာကအလောင်းသည်ဓမ္မတရားတော်များကိုသုတ္တဝါဉာဏ်ရသည်ဖြစ်၍ပပိဇံရှင်အဖြစ်ကိုယာစိတ်တော်ဝါတောင်းမှလျှောက်ထားခဲ့သည်ရှိတော်ဘုရားရှင်ထံမှာတရားနာရတာနဲ့ရှင်ဟန်ပြုခြင်းတဲ့စိတ်ကြီးတစ်ဖက်ပေါ်လာတယ်ပေါ်လာတာနဲ့ရှင်ပြုပေးဖို့ရန်အတွက်ဘုရားရှင်ကိုတောင်းပန်ပြီဒီစိတ်ထားလဲလွယ်ပါမလားတခါကြီးစိတ်တော်မလွယ်ဘူးနော်ပါရမီမျိုးစီကောင်းရှိမှလွယ်မယ်လို့ဘုန်းကြီးကတော့ထင်ပါတယ်တခါကြီးတွေကိုဘုန်းကြီးကကြောင်းရောက်လာရင်ဘုန်းကြီးမိုးချင်သေးဘူးလားမိမ့်ကြည့်တယ်သွားပြပြီးတော့ပဲပြန်သွားတဲ့တခါကတော်တော်ခများများပဲနော်ဒီကမာကြီးတွေတွေ့ရင်လည်းဒီလားရှင်မိုးချင်သေးဘူးလားလို့မေးရင်မိုးနိုင်သေးဘူးလို့ပြောတဲ့ပုဂ္ဂိုလ်ကတော်တော်ခများများပဲဘာဖြစ်လို့လဲပါရမီမျိုးစီကောင်းတွေကမလုံလောက်သေးတော့လှုံ့ဆော်မှုအားတွေကနည်းနေသေးတယ်ဒါကြောင့်ဒီနေရာမှာပါရမီမျိုးစီကောင်းဆိုတာကတော်တော်လေးအရေးမကြီးဘူးလားအရေးကြီးနေပြီရှင်ဟန်ပြုဖို့ရအတွက်တောင်းပန်ပြီးတောင်းပန်လိုက်တဲ့အချိန်ခါမှာဘုရားရှင်ကတေတိပိတရာဖခင်ကအနုညာတော်ခွင့်ပြုအပ်သည့်အသည့်ဖြစ်ပါသလားတင့်ကိုတင့်ဖခင်ကခွင့်ပြုပြီးဖြစ်သလားလို့ဘုရားရှင်ကမေးတယ်မေးလိုက်တဲ့အချိန်ခါမှာကြတော့မှဘာဖြစ်လဲပိတရံတထုတဏိကံနေတိပိတရံဖခင်ကိုတထုတဏိကံဘုရားရှင်ဤထံတော်မှောက်တော်နေတိခေါ်ဆောင်ခဲ့လေပြီတိတ်လည်းဝေးဖို့မရပါဘူးနော်ပြီးတော့ဖခင်တန်ခက်မြန်သွားပြီးတော့ဖခင်ကိုဘုရားရှင်ထံခေါ်လာခဲ့ခေါ်လာလိုက်တဲ့အချိန်ကမှဖခင်လုပ်တဲ့ပုဂ္ဂိုလ်ကလည်းဘယ်လိုပုဂ္ဂိုလ်လဲတတဗိဒတတရံဝတိတဝဗန္တိဣမန္တရကံပပစေထာတိအနုဇာနိတတထိုသောဘဂဤပိဒါဖခင်သည်တတရံဘုရားရှင်ကိုဝိတ္တဝါရှိခိုးပြီး၍ဗန္တိဘုံတော်နေဝထွန်းလင်းတောက်ပါတော်မူပါ၏သောမြတ်စွာဘုရားဣမန္တရကံဤသူငယ်ကိုပပစေထာရှင်ဟံပြု၍ပြီးတော်မူကြပါကုန်ဘုရားဣတိဤသို့လျင်အနုဇာနိခွင့်ပြုခဲ့လေပြီသူဖခင်ကလည်းခက်မြန်လာပြီးမြတ်စွာဘုရားကိုယုံကြည်စွာရှိခိုးတယ်ရှိခိုးပြီးတဲ့အချိန်ခါမှာမြတ်စွာဘုရားဤကလေးသူငယ်ကိုရှင်ပြုပြီးတော်မူပါဆိုပြီးတော့ခွင့်ပြုလိုက်တယ်။ဘာကြောင့်ဒီလိုလွယ်လွယ်ကူကူဖြစ်ရတယ်လဲဆိုတဲ့အကြောင်းရင်းတွေကိုပြန်ပြီးစမ်းစစ်ကြည့်လိုက်တဲ့အချိန်ခါမှာပါရမီမျိုးစေ့ကအဓိကဖြစ်နေပါတယ်နော်။ပါရမီတွေကလုံဆော်လာပြီဆိုရင်ဒီကံတွေကရေကံအသက်ကြာအသက်ဖြစ်အောင်ဤအမျိုးမျိုးနဲ့ဖန်တီးပေးတယ်။လွယ်လွယ်ကူကူနဲ့ခွင့်ပြုစကားတွေပြောကြနိုင်တဲ့မိဘတွေထံရောက်အောင်လဲဒီကံကပို့ဆောင်ပေးလိုက်တယ်။ဘုရားရှင်နဲ့တွေ့အောင်လဲဒီကံကပို့ဆောင်ပေးလိုက်တယ်။ဘုရားရှင်နဲ့တွေ့တဲ့အချိန်ခါမှာလဲသာသနာပေါင်းတို့ဝင်ရောက်ပြီးရှင်ဟန်ပြုခြင်းနဲ့စိတ်တည်းတဘောဘောပေါ်လာအောင်ဒီကံတွေကပဲပို့ဆောင်ပေးတယ်။ပို့ဆောင်ပေးလိုက်တဲ့အချိန်ခါကျတော့ဘာလုပ်သလဲ။သတ္ထတံပပိစေတောဘမေတ္တာဘာဝနာယနိယောစေတိသတ္ထလူနတ်တို့ဆရာတဆုံးပြတော်မူသောဘုရားရှင်သည်တန်ထောသောဘာကကောပပိစေတဝါရှင်ပြုပေးပြီးသည့်နောက်မေတ္တာဘာဝနာယမေတ္တာဘာဝနာ၌နိယောစေတိတိုက်တွန်းအထုတ်စေခဲ့လေပြီမေတ္တာဘာဝနာကမ္မထံပွားများအထုတ်ဖို့ရန်အတွက်တိုက်တွန်းပေးလိုက်တယ်နိလန်းနေသင်ကြားပေးလိုက်တယ်ဘာကြောင့်လဲတချိန်ကလည်းဒီမေတ္တာဘာဝနာကမ္မထံတွေကိုလူကစီးပြန်ခဲ့ဘူးတဲ့ပါရမီမျိုးစေ့ကောင်းရှိပုံရတယ်ဒီပါရမီမျိုးစေ့ကောင်းတွေရှိခဲ့တဲ့အတွက်ဒီဘဝမှာလည်းမေတ္တာကမ္မထံကိုသင်ပေးရင်လွယ်လွယ်လေးနဲ့တမာတိဖြစ်မယ်ဆိုတာမြတ်စွာဘုရားကသိမြင်တော်မူတယ်။